မကွေးတိုင်းဒေသကြီးလွှတ်တော်အထူးအစည်းအဝေးပထမနေ့မှာစီမံကိန်းဖဏာရေးနဲ့စီပင်ဝန်ကြီးက 2019-2018 ရသုံးမှန်းကြေငွေစည်းရင်းကိုလွှတ်တော်မှာတင်ပြခဲ့ပါတယ်။ဥစော်ဖေးသတင်းပေးပို့ထားပါတယ်ရှင်။မကွေးတိုင်းဒေသကြီးလွှတ်တော်အထူးအစည်းအဝေးနှစ်မြင်ဆောင်2016ပထမနေ့မှာစီမံကိန်းဖဏာရေးနဲ့စီပင်ဝန်ကြီးက 2019-2018 အရသုံးခန့်မှန်းကြေငွေစည်းရင်းကိုလွှတ်တော်ကိုတင်ပြခဲ့တာပါ။ပြီးခဲ့တဲ့ဗန္နာနှစ်ကနဲ့စာရင်2019-2018ဘဏ္ဍာနှစ်မှာသန်းပေါင်း200ကျော်တိုးရပေမဲ့ဌာနနှစ်ခုတိုးလာတဲ့အတွက်အရင်နှစ်ကလိုပဲတိတ်မထူဘူးလို့ဆိုပါရတယ်။ကျွန်တော် 2016-2019 လုံးကဟာပေါ့နော်။ဟောပေါ့။နိုင်ငံတော်ပြောင်းစုစင်းကနေပြီးထောက်ပံ့တဲ့ထောက်ပံ့ငွေ။ထောက်ပံ့တဲ့ထောက်ပံ့ငွေရောတသိန်းနဲ့ဘယ်လောက်ရှိလဲဆိုလို့ရှိလို့ရှိရင်တသိန်းနဲ့4000နဲ့2985ဘီလီယံပေါ့တော့တမ်းပေါင်းအမောင်းရှိတယ်ဘီလီယံကျော်ကျော်လေးရှိတယ်အခုနှစ်မှာတော့ဘယ်လောက်လောက်ထပ်ပို့ပြီးတော့ထောက်ပံ့ငွေပို့ရတယ်ဆိုလို့ဆိုရှင်အင်းတသိန်းနဲ့4000နဲ့2988တသမာအပေါ်ရတယ်ဆိုတော့တသမာ1.5000ကျော်ရတယ်ဆိုတော့ကျွန်တော်တို့ကဟို200ကျော်ကျော်ပေါ့တမ်းပေါင်း200ကျော်ကျော်ကျွန်တော်တို့ပြောင်းလို့ရတယ်ထောက်ပံ့ငွေထပ်ပြီးတော့တိုးရတယ်ပေါ့ဒါမဲ့ကျွန်တော်တို့ရှိမှရှိတဲ့ဝန်ကြီးဌာနဒီဦးစီးဌာနတွေအနေနဲ့တော့ဘတ်ဂျက်ရမှုပါထောက်ပံ့ငွေရမှုပါဘယ်လောက်တိုးသွားလဲလို့ကြည့်ရင်တော့တိုးမသွားဘူးဆိုရင်လက်စစ်ဝန်ကြီးဌာနအနေနဲ့ပြီးခဲ့တဲ့နှစ်က45သန်းကျော်ရရှိခဲ့ပြီးအခုနှစ်မှာတန်း9500ကျော်သုံးဆွဲမှဖြစ်ပါတယ်ပြီးခဲ့တဲ့နှစ်ကလုပ်ငန်း90စာလုပ်ခဲ့ရပြီးအခုနှစ်မှာလုပ်ငန်းပေါင်း200ကျော်ကိုအကောင့်ထဲပေါ်နိုင်မှုစီစဉ်ထားပါတယ်ကျွန်တော်တို့ငွေတန်းတိုင်းလုံးရဲ့ရရှိမှုတဲက4.35ဘီလီယံမှာရရှိတဲ့အတွက်လုံမြို့နယ်22ခုမှာလုပ်ငန်း90ပဲလုပ်နိုင်တယ်ဒီနှစ်မှာတော့တိုးပြီးရတဲ့အတွက်မြို့နယ်နဲ့မြို့30ကလုပ်ငန်းပေါင်း200တိုးတက်ပြီးတော့ကျွန်တော်အကောင့်ထဲပေါ်ပေးနိုင်ပါတယ်ဒုတိယကြိမ်မြောက်မကွေးတိုင်းဒေသကြီးလွတ်တော်ထူးစီဝေးနှစ်မြင်ဆောင်2016ပထမနေ့မှာတမတော်သားလွတ်တော်ကုသလေနှစ်ဦးအစားထိုးခန့်အပ်ခဲ့ပြီးကျန်းသစ္စာကျိန်ဆိုခဲ့ပါတယ်။အထူးအစည်းအဝေးဒုတိယနေ့ကိုဒီဇင်ဘာလ20ရက်အင်္ဂါနေ့မှာဆက်လက်ကျင်းပမှာဖြစ်ပါတယ်။ကျွန်တော်ဇော်ဖေပါ